တိုင်းရင်းသားလူမျိုးပေါင်းစုံနေထိုင်ကြတဲ့မြန်မာပြည်မှာတိုင်းရင်းသားအသီးသီးဟာသူတို့ရဲ့ဘာသာစကားရှင်ကျင်းမှုဓလေ့ထုံးတမ်းနဲ့တမိုင်းတွေပြောက်ွယ်သွားမှာကိုစိုးရိမ်စေနေကိုတက်နိုင်တဲ့ဘက်ကထိန်းသိမ်းလေးရှိကြပါတယ်အခုကျင်းပါတဲ့ရခိုင်စာပေဟောပြောပွဲမှာရောဘလို့ရည်ရွယ်ချက်တွေပါဝင်နေတာလဲတစ်ချိန်ကရခိုင်စာပေနဲ့တမိုင်းရဲ့ကြီးကျယ်ခမ်းနားမှုတွေကိုလူငယ်တွေသိစေဖ
wasa sinye mu rego ting ting mu a ajika ja ba de a da jang jono ro ha yakhain ba da saka go ting ting go yakhain sa bi yin ji mu a ne ne lou ba de naw yakhain yin ji mu go ting ting bo a twet le yan go ma yakhain yu ya ta jan pwe ro ro no u u dama ni a khan na ro ma yakhain ni yakhain yakhain han bo a da de ne pi da au lou pi lo yakhain yin ji mu go ti ya Nau lunge de ti yang ni lo pian piu de alu de go lou ne ba de era yang sa pe yin ji mong anu pinya era de go thain thin mu a lu myo de myo ti dan bo twet alun tia ma a ye ji de so da go po lwin se ba de sa pe ho pyo wet ma tamai tu de dana pinya shin dr myin thain ga atit ga mya u shwe myo ro so de khong sin ne mya u myo ro a chang go tamai a chat lat twe ne shin pya ga de lo sa ye sia thon aw shwe sit twe nyu tan ga ro mya u myo de go chi thwa chin ga ပေါ်ထွက်လာခဲ့တဲ့စာဆိုကျော်ဥက္ကာပြန်ရဲ့ဘဝနဲ့စာပေရိအကြောင်းကိုပြောပြခဲ့ပါတယ်။ရခိုင်သမိုင်းရခိုင်စာပေရိကိုတနိုင်ငံလုံးအတိုင်းအတာကျပြန်အောင်ဘာလို့မလုပ်ဆောင်နိုင်သေးတာလဲဆိုတာနဲ့ပတ်သက်ပြီးတော့လေထောက်တာမြင့်သိန်းကသူ့အမြင်ကိုပြောပြခဲ့ပါတယ်။သူရဲ့စာဖတ်အားနည်းလာတဲ့အတွက်ကြောင့်ဒါကိုဒီလိုပဲဟောပြောခဲ့နေတာတဆင့်ပြန်ပြီးတော့ပြန်မယ်အဲ့လိုပြန်လို